Lido vintage market ပေါ့ no အဲ့မှာကဒီကင်မရာတွေကိုပြန်ပြီးတော့အဲ့လိုမျိုးဘယ်လိုပြောမလဲဈေးပြန်ရောင်းတာလို့ပြောရမလားစကန်ဟန်အဲ့လိုမျိုးတပည့်ရည်လေးအဲ့လိုပြန်ရောင်းတာလို့ပြောအဲ့လိုမျိုးနေရပေါ့เนาะအခုကအဲ့ကိုသွားနေတယ်ဆိုတော့ပြရမယ်เนาะဒီကဥပမာလဲဆိုတော့ဒီစယံစန်တာရဲ့ရှေ့မှာစယံစန်တာရဲ့ရှေ့မှာဟုတ်တယ်ဒီဝက်စတန်ဘီနာလေးမှာထပ်နေတဲ့အိုင်နာလေးဝီဒီမှာနော် ဆက်ကိုရနေရတယ်ဆက်ကိုတော့30 30 တောင်းရပဲဒီကရောက်ရှိရမှာဟိုဘယ်လိုမျိုးဆိုင်နေကင်မရာရေးအများကြီးရောင်းတယ်အဲ့ဒီဆိုနှစ်ထောင်ရှိရင်အရင်ဦးရှိရှိတော့ကင်မရာဒီဇိုင်းလေးတွေပါအများကြီးကင်မရာချစ်တဲ့သူတွေအများကြီးရောင်းကြတယ်ဒီမှာဆိုရင်စေးတွေစေးတွေချင်းရှိရှိတော့ကင်မရာကိုလည်းဒီလိုပဲပုံစံလေးကြီးရှယ်ပဲ Oh my god, I want it. Vintage photo camera. Vintage photo camera. ကျွန်တော်စကန်ဟာလိုမျိုးဒါတော့လိုက်ရပြီနေချောချောလေးပဲဖြစ်ပါဟဲ့ဆိုတော့လိုက်ပြီးကြည့်လိုက်ပါဦးမယ်တော့အချိန်ရတယ်ဆိုရင်ဒီမှာဘန်ကောက်မှာနေတဲ့သူတွေလာကြည့်လို့ရပါတယ်ဒီမှာကဆိုင်ရန်စင်တာရှိမှာဝဆိုင်ရန်ဘီနာလေးကဟော်ရီးတယ်မှာရောင်းနေရပဲဖြစ်ပါတယ်ကင်မရာကြိုက်တဲ့သူတွေရှိလာပြီးတော့ကြည့်လို့ရပါတယ်ဆိုတော့စပီးကြည့်ရပါဦးမယ် ကင်မရာပုံစံလိုမျိုးလေးရော